ပြပြပြတကြီးအားလုံးမင်္ဂလာပါခင်ဗျာကျွန်တော်အခုအိမ်မက်တက်အိမ်မက်နှစ်ဆိုရက်စီးစ်ကိုထပ်ဖို့လုပ်နေပါပြီအခုဒီမဂဇင်းထွက်တဲ့အချိန်ဆိုရင်တော့ထပ်ပြီးလောက်ပြီးထင်ပါတယ်အော်ဒီယိုစီဒီပေါ့နော်အော်ဒီယိုစီဒီနဲ့မိတ်ကင်းမိတ်ကင်းဗီစီဒီတစ်ချက်ပါမယ်အဲမချက်တွေပေါ့နော်နှစ်ချက်တည်းဆိုရင်မှတစ်ချက်မှာတော့အော်ဒီယိုစီဒီ ချက်မှာတော့ဒီကျွန်တော်တို့စတူဒီယိုမှာလုပ်ထားတဲ့အဲဒီအခုဘယ်လိုလုပ်ထားကြလဲဆိုတော့ဟောပေါ့မိတ်ကင်းလေးပေါ့ဒီစီးရီးအဲ့ဒါလေးတစ်ချက်ပါပဲကျွန်တော်စတော့ကတိတ်မဖြစ်ခဲ့တဲ့အခွင့်အရေးစတော့လို့ရှိရင်အဲ၅ခွင့်မြောက်ဖြစ်ပြီပေါ့ဒီခွင့်ရ ဒါလမ်းကြောင်းပေါ်ကျွန်တော် 95 96 အဲ့ပတ်ဝန်းကျင်ကနေပြီးတော့ကျွန်တော် 10 ရောင်းပြီးတဲ့အချိန်မှာတခြင်းနေရေးထားတဲ့ကိုပိုင်တန်ဆိုင်အုံကျုံတွေကိုတင်းကြည့်မယ်တင်းတင်းတင်းကြည့်တဲ့အချိန်ကနေစတာပေါ့အဲ့ရနေပြီးတော့မှတကူတော့ခွေလုတ်ဖြစ်သွားတာပေါ့ပရိုဂျက်ဆာနဲ့တွေ့ပြီးတော့တကူတော့ခွေလုတ်ဖြစ်သွားတာအဲ့ရဆိုလို့ရှိရင် 96 အိမ်မက်ဆိုတဲ့ဒီကိုယ်ကိုထွက်ခဲ့ပါတယ်။အဲ့တချက်အိမ်မက်ပြီးသွားတဲ့နောက်မှာကျွန်တော်အိမ်အောင်ချတယ်။အဲ့အိမ်မှာ96လောက်ကနေ96ကိုလောက်ကနေပြီးတော့ပြန်စပစ်တယ်။2000နှစ်မှာမျောလင်းသောလမ်းဆိုတဲ့အခွေကိုချန်ဟင်းစီကနေပြီးတော့ကျွန်တော်နာမည်ကနေပြီးတော့ထွက်ခဲ့ပါတယ်။အဲ့အခွေမှာဆိုလို့ရှိရင်ငါရဲ့လေးဝက်ချက်တို့စောင့်စားရင်းတို့ဒီမလွယ်တော်ဘူးလို့စသဖြင့်ဒီပချင်းတွ
ไอ้ฮานะปะตะเวมัตติยะဆိုတော့ไอ้แม้เนี่ยนี้จังนี้แม้เฉยอย่างนี้ဆိုတော့ไอ้งาเนี่ยเลือกเฉยเฉยทะเชนเลยอ่ะองค์จุงองค์จุงสั่นๆก็ปีทะเชนตะบอกเนาะแต่ดีคุยมาဆိုလို့ရှင်ကျွန်တော်ရေးထားတဲ့องค์จุงอ่ะတဝက်တာတာပေါ့ဂျန်နဲ့တေးရေးတွေငယ်ပေါင်းပြီးတော့ကော်ပီทะเชนနေနဲ့တုတ်တော့တဝက်စီနေနေပေါ့အဲ့လိုမျိုးလောက်ခဲ့ပါတယ်ဒီခွေတိတ်ไอ้ทะเชนလေးကတော့ကော်ပီทะเชนလေးပါအဲဒ
matiya si kebal. Di depan ada, elemu jodoh mana sahwi tersalur ya di depan itu, tapi soi soi dia ti kebal. So di depan ini matiya cipta kebal, jadi si kebal. Tapi ada sound zayen sura di depan ada orang cuma sound zayen sura di depan ni ada, di kuima. Tetapi nak buka tersedih, lupa aku dari mati asin ni lah. Aku nak cuma, ini mana series masuk ni nama, aku mula nak buka, aku mula sedih. Aku cari macam no live show ni terus sugi deh. Ngah demi sajian ni dia sahbiyo. Nampai hulsa bo, nampai master love song, aku nampai jadi kreatif ni sugi lah. Aku nampai mah buka kira usaha. Zing-zing-ji pun, no? Ayah jalan mah, live show ni ayah jalan mah, terdetik kuyang orang zing-zing-ji kuyang terbaik. Zing-zing-ji kuyang nama terlalu lebih kuyang terbaik. Terlalu lebih aku nasong terma orang imatik imatik. Jangan ruah yang rock ini, rock ini lah jangan ruah cium yang kebaik. Jangan ruah cetan lah ada semua lah rock kita lah kesan kebaik. Tapi me jangan ruah ni lah jangan atas ni solusi, no? Jangan rock je deh, hanya jangan nama life apa, life ada tu aja jangan masuk je bahu. Tapi cai dah lor, tu dia tarik rock tu yang cai bahu. Tapi jangan lor jangan ini rock life je deh, pop life je deh. Cari macam pop rock pun, no? Ari music musang itu punya balik. Okay, ini lah jangan kalau ari lor pertama aku
lonely there, milk or for a manchet in Mansway, lonely there, low food, a season, Michigan, the day I know, Guran said, and Lapia Savi, the chain year, but not Babi or Ye Gave, but the agent, the other, I'll be there to jump. The agent is not, she like Topia like, she like Topia, she like, I'm not simple in the air and the saga. So, Girenia, my Kanzajagaro, could not build a little bit, Sura Nayira near. ကိုခွဲကြလို့မရတော့အောင်ပဲနှစ်ခုစလုံးမှာပါသနာပါခဲ့ပါကျွန်တော်တို့ဂီတမျိုးမျိုးနဲ့ပတ်သက်လို့တော့မရှိပါဘူးမရှိဘူးလို့ပဲပြောမှာပေါ့နာမည်ကြီးမရှိတာလို့ပဲပြောမှာပေါ့နော်ဒါပေမဲ့ဟိုကိုယ့်ကနေကိုရက်ွက်ပွဲတွေနောက်တစ်ခုကအော်မျိုးနဲ့ပတ်သက်တဲ့တခြင်းမျိုးတွေနောက်ဦးလေးတွေအဲ့လိုမျိုးမြမအတမှာတောင်းတင်းနေအပျော်ရန်တူတွေကမြောက်ပုံမှာဆိုရဲကျွန်တော်ခုလိုလိုမှတ်မိတယ်အဲ
သူ့ရဲ့မောင်ပေါ့နော်ကျွန်တော်ဦးလေးရေးတဲ့တခြင်းကိုသူဆိုပြီးတော့တပြားတပုတ်ဆိုပြီးတော့တပြားတစ်ချက်ရခဲ့ပြီပါတယ်ဆာအစားသဖြင့်ဒီလိုမျိုးလေးတွေကတော့ရှိခဲ့ပါတယ်အဲဟိုစိုက်ဆရာမှာဆိုရင်တော့နွမ်းညာတိုင်းရတော့ဦးလေးပေါ့နော်ဒါသူကတော့စိုက်ဆရာဘက်မှာသူအောင်မြင်တဲ့အဲ့လိုမျိုးပဲရှိခဲ့ပါတယ်အဲ့ဆိုအဲ့မှာလည်းဒါအချင်းလေးတော့မဟုတ်ပေါ့စာရေးတာဆိုသူတို့ဟိုစာရေးဆရာဆိုပြီးတော့ကျွန်တော်တို့အဲ့လိုမျိုးအားကြခဲ့တာပဲဆိုတော့အဲ့ဒါကြောင့်လဲစာအုပ်တွေဖတ်ခဲ့တယ်အဲ့လိုမျိုးကြံရတွေရေးတယ်ဝတ္ထုတွေရေးကြည့်ခဲ့တယ်ဆိုတော့အဲ့ရနေပြီးတော့မှအခြေအနုပညာဆိုတာတစ်ခုနဲ့တစ်ခုကဆက်သွယ်နေရပဲဖြစ်တဲ့အတွက်ဒီဟာလေးတွေအရှိမခံထားခဲ့တော့ကျွန်တော်တို့ကတခြင်းတစ်ပုတ်မှကျွန်တော်တို့ဟိုစာသားကိုဘယ်လိုလေးလှောင်ရင်းမလဲဘလို့အဲ့လိုပေါ့စာရင်းနဲ့ရင်းနှီးခဲ့တဲ့အခါကျတော့တချင်းရေးရတဲ့နေရာမှာပို့ပြီးတော့ဆင်ပြသွားခဲ့တယ်။ရှေ့ပိုင်းကတချင်းနေဆိုလို့ရှိရင်ကျွန်တော်အနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကက်ဆက်တွေကျွန်တော်တို့ရဲ့ CD player တွေsound system တွေနဲ့ဆိုရင်အရှိအထွက်ခဲ့တဲ့အခွေတွေပြန်နှားထောင်ခြင်းစိတ်တော့မရှိသလားညီဖြစ်သွားတယ်။ဘာကြောင့်လဲဆိုတော့ဒီဘက်ခင်မှာတိုးတက်လာတဲ့ sound မှာတုံးတဲ့ပစ္စည်းတွေအစားအကုန်လုံးကမြင့်မားလာတယ်အဲ့ဒီအတွက်ကြောင့်ဒီ sound system တွေကတအားကောင်းလို့ဆိုတော့အရှိအအခွေတွေကနားထောင်လိုက်တခြင်းတစ်ပုတ်အနေနဲ့ပဲတခြင်းအနေနဲ့ပဲအမှတ်တရရှိနိုင်တော့တယ်။အဲ့လိုမျိုးတောင်ကိုယ်စိတ်ထဲမှာဖြစ်တယ်ပေါ့နော်။ဒါဆိုတော့ကိုယ်တွေအခွေဆိုလို့ရှိရင်လည်းဒီလိုပဲအရှိမ sound system တွေကညံ့နေတာပဲဆိုတော့ပြန်နားထောင်နေစိတ်လည်းမရှိတော့ဘူး။အဲ့တခုရှိတာကကျွန်တော်တို့ကက်ဆက် tape ကလေးနဲ့ပဲဖြစ်ဖြစ်ကျွန်တော်မှလည်းဒီမှာအခုဟိုဆက်လုံးနဲ့ကက်ဆက်ကလေးတွေရှိတယ်။အဲ့ကက်ဆက်ကလေးတွေနဲ့ကျွန်တော်တို့ပြန်ဖွင့်ကြည့်ရင်တော့သူတို့ရဲ့အရာတာလေးတွေတစ်ခါတလေပေါ့အရင်ဖန်ရခါပြန်ပြီးတော့အမှတ်တရနေနဲ့ပြန်နားထောင်ပြတာလေးရှိပါတယ်။ဆိုတော့အဲ့ဒါဟာအဲ့နေရာမှာပဲရှိနေတဲ့ music အနေနဲ့ပဲကျွန်တော်တို့ထားခဲ့ရမှာပဲဖြစ်တယ်။ရှေ့ဆက်သွားမှာတော့ကျွန်တော်တို့ဘလို့စမ်းသစ်နိုင်မလဲ။ဘယ်လောက်ထိကောင်းအောင်လုပ်သွားနိုင်မလဲ။ဒီလိုပဲအဲ့လိုစမ်းသစ်သွားအခုဒီနေ့ဒီအချိန်လုတ်ခဲ့တာတွေကနောက်ထပ်လာမဲ့နှစ်တင်မှာဟောင်းသွားမှာ။ဆိုတော့ဘလို့ပဲဖြစ်ဖြစ်တော့အသက်ဆိုတာကိုပဲအများရန်စိတ်ထဲမှာထားမှာဖြစ်ပါတယ်။ဆိုတော့ဟောင်းဆိုတာကကျွန်တော်တို့မျက်ရည်ကျဖို့တော့မဟုတ်လွန်မောစရာလေးတစ်ခုခုအနေနဲ့ပဲထားမှာဖြစ်ပါတယ်။သုံးတက်မိရာတော့ဒီနေ့ဒီအချိန်ဒီတိတ်တော့အသုံးမကျသေးဘူးလို့ပဲသုံးတက်မှာပဲ။ဘာဖြစ်ဆိုတော့ကိုကနောက်ထပ်အလုတ်အသစ်တွေဆိုတာအများကြီးထွက်ထွက်လာတဲ့အခါကျတော့ဒီဟာတွေပုံမှန်ဆက်ပြီးတော့လုံနိုင်မလားမလုံနိုင်ဘူးလားရှေ့လမ်းမမြင်ရတဲ့ဟာတွေကအများကြီးလင်းဆိုတော့အများရန်ကိုကအလုတ်လုံနေမှရမှာဆိုတော့လုံနိုင်ပါမလားအဲ့လိုမျိုးပဲအမြဲစိုးရိမ်ပြီးတော့ဟိုအရှိတ်ဘက်မှာအရှိတ်ဘက်ကဟာတွေမှာလည်းအဲ့လိုမျိုးဟိုအော်ငါတာမျိုးတော့လုတ်ခဲ့တာပဲပေါ့တခါတလေပေါ့တချို့ဟာလေးတချို့တဝက်လောက်ပဲအဲကိုနည်းနည်းပြန်ပြီးတော့ချီမှုပြရလေးရှိမယ်ဒါများသောအဖြစ်ရတော့လိုအပ်ချက်တွေအများကြီးရှိနေသေးတယ်ဆိုတာပါပဲနောက်ပိုင်းဆက်သွားမဲ့ကိစ္စတွေမှာလည်းကိုကဆက်ပြီးတော့လုံနိုင်အောင်မလားလုံနိုင်ပါမလားတဲခွေတွေကတော့အဲ့ကိုငှက်တခြင်းနေဆိုတာရှိတယ်ဝိုင်းဆုနေဆုံးတွေဆိုတာတွေလည်းရှိတယ်အဲ့အဲ့ဒါတွေကတော့ထွက်ဖြစ်မှာမထွက်ဖြစ်မလားကျွန်တော်လည်းမသိဘူးအခုကတော့ဈေးကွက်အချင်းလေးနည်းနည်းလေးပြန်ကောင်းလာတယ်လို့ထင်တယ်အဲ့တော့ထုတ်ဖြစ်မလားတော့ကျွန်တော်လည်းမသိဘူးပေါ့နော်ခွေကတော့မထွက်ဖြစ်တဲ့ခွေကတော့များပါဒါပေမဲ့မနေ့ကတခုကတော့စံတဲ့စင်းမိဆက်ပွဲတခုလုပ်သွားတယ်ပြောတယ်အဲ့မှာကျွန်တော်စုံမဲ့တခြင်းဟုတ်တယ်တပုတ်ဆူထားတာပါတယ်အခွေနာမည်တော့ကျွန်တော်လည်းမသိဘူးဆိုတော့အခုအချိန်လေးကောင်းရင်တော့ထွက်လာကြမှာပါခွေကဟုတ်ကဲ့ကျွန်တော်အပြည့်ပြစ်တတ်ပါတော့ကျွန်တော်လည်း
aku di TV channel ni mah main video le, oh api jar berita dia apa no, oh jono kiri nak tahu video, api ni berita dia, alam ah jono lo lo ni ah, jono bawa jono season ni ah, jono jono oh tahu kan dia berita cerita tu, ramah mew, ramah cium mew. Thank you.